မင်္ဂလာပါဒီတစ်ခေါက်တော့ကျွန်တော်တို့ဗာလေးပြောမလဲဆိုလို့ရှိရင်ကျွန်တော်တို့ chord လေးတွေပြောမယ်ဘာ chord လေးကျွန်တော်ဒီမှာပြောမလဲဆိုရင် major chord minor chord နော် sus2 susband f4 နော်အဲ့ဟာလေးကိုကျွန်တော်တို့ပြောမယ်နော်အဲ့ဟာလေးကိုကျွန်တော်မပြောခင်မှာကျွန်တော်ဗာပြောမလဲဆိုလို့ရှိရင်ကျွန်တော်သိရမယ့်ဟာ major scale ရဲ့ formula လေးကိုသိရမယ် major scale ရဲ့ formula လေးကဘာလဲဆိုလို့ရှိရင် whole half whole half ဖြစ်ပါတယ်နော်ဘာလဲဆိုရင် whole step half step whole step half step ဆိုပြီးတော့ဖြစ်ပါတယ်ခင်ဗျဒါက major scale ဘယ် major scale မှာဘယ်ဖြစ်ပေါ့နော်ဥပမာ C major scale ဖြစ် D major scale E F G အစရှိသဖြင့်ပေါ့နော်အဲ့သူ့ရဲ့ root note ကနေစပြီးအဲ့ formula အတိုင်းသွားမယ်ဆိုလို့ရှိရင်ဒါ major scale ကိုရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရေးကြည့်ရအောင်ခုနကအတိုင်းပဲနော် whole step နော်ဒီမှာ C ကနေ D whole step D ကနေ E whole step E ကနေ F က whole half step ဖြစ်သွားမယ် F ကနေ G က whole step G ကနေ A whole step A ကနေ B whole step B ကနေ C whole step sorry half step ဖြစ်သွားမှာပါနော် okay အဲ့ကိုကျွန်တော်တို့ဒီမှာသူ့ရဲ့ scale မှာကျွန်တော်ကြည့်မယ်ဆိုရင် C major scale မှာဒီလိုပဲရမှာဖြစ်ပါတယ်နော် whole step half step whole step half step ဖြစ်ပါတယ်ခင်ဗျာ okay အဲ့ပြီးရင်ကျွန်တော် chord တွေကိုကျွန်တော်ကြည့်မယ် chord မှာဆို C major chord ကိုကျွန်တော်အရင်ရေးပြမယ် C major chord မှာဘာပါမလဲဆိုရင် chord တစ်ခုကဘာရှိမလဲဆိုရင်နော်ဟိုအလွယ်မှတ်ကြရင်135လို့မှတ်တယ်ဗျာနော် first ပါမယ် third ပါမယ်နော် fifth ပါမယ်ဒါဆို C major chord တစ်ခုရတယ်နော်ဒါ major scale ပေါ်မှာပဲရေးရအမှ D major chord ဆိုရင်ဒီလိုကြီးသွားရေးတော့မရဘူးเนาะအမှ D ကနေကြည့်ပြီးတော့အမှပါလဲเนาะ1 3 5ဆိုပြီးအဲ့လိုသွားရေးလို့မရ D major scale မှာပဲတည်ပြီးတော့ကျွန်တော်တို့ရေးမှเนาะဒီလို D major chord ကိုရတာဗောနော်ကိုလိုချင်တဲ့ chord တွေကိုအဲ့လို root note ပေါ်မှာတည်ပြီးတော့မှကျွန်တော်တို့ဒီ major scale ပေါ်မှာတည်ပြီးတော့မှကျွန်တော်တို့ရေးမှရမှာဖြစ်ပါတယ်ခင်ဗျအဲ့တော့ဒါဆိုရင်ကျွန်တော်တို့C major chord ရပြီနော် C major chord က135နော်ဒီ135နဲ့ဆိုကျွန်တော် C major chord ရပြီနော်ဒိုမီဆိုနော် okay အဲ့ဒါ major chord ရပြီဆိုရင်ကျွန်တော်ဒီ minor chord ဆိုတာဘာပြောမလဲ minor chord ဒီအဓိကအခုကျွန်တော်ပြောတဲ့ဟာတွေအကုန်လုံးကဒီနော် third note ကိုပဲ changes လုပ်သွားမှာပေါ့နော် third note ကိုပဲ changes လုပ်ပါမယ်ဒါ C major chord minor chord ဆိုလို့ရှိရင်နော် thirdနောက်က half step ရောက်ပါမယ် flat 3ဖြစ်သွားမှာပေါ့နော်ဒါဆို minor chord ရပါမယ်နော်ဒီဘက်မှာကျွန်တော်ရေးမယ်နော် C minor chord C minor chord ရှေ့ဆုံးက C major chord နောက်က C minor chord ဖြစ်သွားမယ်နော်တကယ်လို့ခုနကပြောလို့ C set2 နော် C set2 ဆိုရင်ဘာဖြစ်မလဲဆိုတော့2ဆိုတဲ့အတိုင်းပဲကျွန်တော်ဒီ2မှာရေးရမှာပေါ့နော်ဒါဆို C set2 ရမယ် major chord minor chord set2 4ဆိုရင်ထုံးစံတိုင်း4မှာကျွန်တော်ရေးမယ်နော်1 2 3 4နော်4ဒါဆိုရင် set4 susband 4ပြမယ်ဟာအဲ့တော့ကျွန်တော်ဒီမှာဒီနေ့ပြောခဲ့တာတော့ကျွန်တော်ကဒီ C chord C minor chord C major chord C susband 2 C susband 4ဒါ C မှာမဟုတ်ဘူးဘယ်ဟာပဲဖြစ်ကျွန်တော်တို့အဲ့လိုပဲကျွန်တော်တို့ရေးလို့ရမှာဖြစ်ပါတယ်ခင်ဗျနော်ဥပမာ D မှာဆိုလို့ရှိရင်လည်းကျွန်တော်ရေးမယ် D major scale ကိုကျွန်တော်ပြန်သွားမယ် D major scale က whole step နော် whole step half step နော် whole step half step this is D major scale နော် D major scale ဖြစ်တယ်မယုံရင်ကျွန်တော်တို့ဒီမှာ major scale မှာကျွန်တော်ပြန်ကြည့်နော်ဒါဆို D major scale နော် okay D major scale မှာကျွန်တော်ဒီ chord ကိုကျွန်တော်ရေးမယ်ဆိုခဏခဏပြောဆို1 3 5 1 3 5နော်1 3 5ဒါဆိုဒီ major chord ရမယ် okay sorry နော်ဒါဆိုဒီ major ဒီ minor ဆို3ကို half step ရှော့မယ်နော်ဒါဆို minor chord အရှိက major chord minor chord နော် set4 ဆိုလို့ရှိရင်ခုနကကျွန်တော်4ခုပြန်ရေးမယ်နော်4ခုပြန်ရေးမယ်ဆိုတော့ဒီဟာရမှာပါဗျာနော်ဒါမိုက်ဆိုလို့ကျွန်တော်ရေးကြည့်ပေါ့နော်ဒီမှာနော်1 2 3 4
နော်အဲ့ဒါ sus4 ဖြစ်သွားမယ်ပြီးပါရင် sus2 ဆိုလို့ရှိရင်ဒါဆို sus2 နော် sus1 နဲ့2နော်မရေးကြည့်မယ်နော်အဲ့ဒါ sus2 ဖြစ်သွားမယ်နော်ဒီမှာတော့လွယ်ကူတော့ဒီမှာကျွန်တော်တို့ရေးလို့ရတာပေါ့ဒါပေမဲ့ဟိုမိသတို့အနေနဲ့အကြောင်းမျိုးကြောင့်ဒီလို cock တွေမရှိတဲ့အချိန်မျိုးဆိုလို့ရှိရင်မရှိတဲ့ DAW လို့ဘာလို့မှဆိုလို့ရှိရင်ကျွန်တော်တို့ကလွယ်ကူမှတ်လို့ရအောင်လို့ကျွန်တော်ဒီလိုပဲပြောခဲ့တာဖြစ်ပါတယ်ခင်ဗျာအဲဆိုရင်ဒါ major cock minor cock sus4 sus2 thank you ပါဗျာ